မြန်မာနိုင်ငံ Engineer ကောင်စီဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းမှာပါဝင်တဲ့မှတ်ပုံတင် Engineer လက်မှတ်ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်မှာ HDI Diploma ရရှိထားသူတွေကိုပြန်ထည့်သွင်းပေးဖို့ HDI Society ကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုစုဥတွေကပေးပို့ထားပါတယ်ခင်ဗျာဒီမြန်မာနိုင်ငံ Engineer ကောင်စီကိုထောက်ခံနေ့လုံးနေ့တော့2013ခုနှစ်ကအတည်ပြုပြထမ်းထားတဲ့မြန်မာနိုင်ငံ Engineer ကောင်စီဥပဒေကိုပြန်လည်ပြင်ဆင်တဲ့ဥပဒေကြမ်းကို2017ခုနှစ်ဒီဇင်ဘာလ14ရက်နေ့ကပြည်သူ့လက်တော်မှအတည်ပြုခဲ့ပါတယ်။ပြန်လည်ပြင်ဆင်လိုက်တဲ့ဥပဒေကြမ်းမှာမပုံတင်အင်ဂျင်နီယာလက်မှတ်ကိုအင်ဂျင်နီယာဘွဲ့ရရှိထားတဲ့သူတွေကိုသာထုတ်ပေးမယ်လို့ပါဝင်ပြီးစက်မှုလက်မှုသိပ္ပံ GDI ကျောင်းဆင် AGDI ဒီပလိုမာလက်မှတ်ရရှိထားတဲ့သူတွေမပါဝင်တဲ့အပေါ်ပြန်လည်ထည့်သွင်းပေးဖို့ AGDI Society ကဇန်နဝါရီလ 15 ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံအင်ဂျင်နီယာအသင်းမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတောင်းဆိုလိုက်တာပါပတ်ပုံနဲ့အင်ဂျင်နီယာဆိုတဲ့အထက်မှာတို့ GDI မပါလာဘူးဖြစ်နေ2013မှာတော့ဒီဥစ္စာသူ့အတူပါသွားပြီးသားအခုဥပဒေကြမ်းကြတဲ့ခါကျတော့ကြံသွားတော့တမင်္ဂလာခြံလိုက်တယ်လို့ဥပဒေစဘူးတစ်ခါတစ်ခါမှဖြစ်တတ်ပါလားဟုတ်တယ်မလားနော်ကြံနေခဲ့တာလို့ဥပဒေစတဲ့အတွက်ဦးတို့ကတော့မကြံထည့်ပေးဖို့တောင်းပြောဆိုတောင်းဆိုနေခြင်းဖြစ်ပါတယ်AGDI Society အနေနဲ့မြန်မာနိုင်ငံ Engineer ကောင်စီဥပဒေကြမ်းမှာတောင်းဆိုချက်တွေပါဝင်နိုင်ဖို့အတွက်လက်ရှိမှာလက်တော်ဥပဒေကြမ်းကော်မတီတွေကိုတရားဝင်စာပေးပို့ထားသလိုကော်မတီတွေနဲ့တွဲဆောင်ဆွေးနွေးတာတွေကိုပါလှုပ်ဆောင်သွားမှာပါမြန်မာနိုင်ငံ Engineer ကောင်စီဥပဒေကြမ်းရဲ့မပုံတင် Engineer လက်မှတ်အဓိပ္ပာယ်ဖွင့်ဆိုချက်မှာစက်မှုလက်မှုသိပ္ပံ GDI ကျောင်းဆင် AGDI Diploma လက်မှတ်ရရှိထားသူတွေကိုမထည့်သွင်းထားတာဟာကျောင်းသားတွေတာမကကျောင်းသားဟောင်းတွေအတွက်ပါရိုက်ခတ်မှုတွေရှိလာနိုင်တယ်လို့ AGDI Society မှတာဝန်ရှိသူကပြောပါတယ်ကျွန်တော်တို့မှာဒီဟာမူလကလည်းပေးပြီးသား RRC တွေကို GDI နေ GDI အောင်လက်မှတ်ရတဲ့လူတွေလည်းအပါဝင်ပေါ့နော်ပေးပြီးသားကိုဒါလေးကြံတာနဲ့မရတော့ဘူးဆိုရင်ရပြီးသားလူတွေကလည်းပြဿနာတစ်ခုဖြစ်နိုင်ပါတယ်ဒါမျိုးရမှအလုပ်လုပ်စားမယ်ဆိုတော့အလုပ်လုပ်စားကိုနိုင်စင်မရဘူးဆိုရင်ဒီဘယ်ကျောင်းကိုဘယ်မှမတက်မှာမဟုတ်ပါဘူးမြန်မာနိုင်ငံအင်ဂျင်နီယာကောင်စီဥပဒေဟောင်းမှာတော့မပုံတင်အင်ဂျင်နီယာလက်မှတ်ကိုကောင်စီကအတိအမဲ့ပြုထားတဲ့အင်ဂျင်နီယာပညာရပ်နဲ့သက်ဆိုင်တဲ့အဖွဲ့အစည်းဌာနတစ်ခုခုကထုတ်ပေးတဲ့အတိအမဲ့ပြုလက်မှတ်ရရှိထားတဲ့သူတွေကိုထုတ်ပေးရမယ်လို့ဆိုထားပါတယ်။ပြင်ဆင်ထားတဲ့ဥပဒေကြမ်းမှာပြည်တွင်းပြည်ပနည်းပညာတက္ကသိုလ်ကောလိပ်တစ်ခုခုကနေအင်ဂျင်နီယာဘွဲ့ရရှိထားတဲ့သူတွေကိုသာထုတ်ပေးမယ်လို့ပြဋ္ဌာန်းထားတာကြောင့်ဒီပလိုမာလက်မှတ်ရရှိထားသူတွေကြားမှာစိုးရိမ်နေတာပါ AGDI Society ကိုတော့ GDI ကျောင်းဆင်ကျောင်းသားကျောင်းသူဟောင်း 9000 ကျော်နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာဖွင့်လှစ်ထားတဲ့ GDI ကျောင်းပေါင်း 20 ကျော်ရှိပါတယ်ကျွန်မကတော့စုစုသွေးပါ